Pongi maze tashize alo sele chamaze Pongi maze tashize alo sele chamaze အချင်းအရင်အတွက်နဲ့လိုအပ်ချက်ကိုအကောင်လုံးနောက်ကလိုက်ပတ်ပို့နေရဟိုဥမာတလအထိဒီဝတ်ဆောင်ဝတ်အောင်မယ်ဆိုတဲ့အချိန်မှာအဲ့ဒီ round time မှာလိုက်ပြီးပြုတ်ပြင်နေရဘာဆိုပထမဘယ်နှချိန်လောက်လောက်တစ်ချိန်နဲ့လောက်တဲ့အထဲလဲဘာဆိုသူတို့အနေနဲ့ performance လုပ်မယ်ကမယ်ခုံမယ်ဟောပြီးပြန်နားမယ်ခဏပြန်ချွတ်ရတဲ့အချိန်ရှိတယ်အဲ့ဒီအချိန်တွေမှာဘာဖြစ်ဝတ်ဆောင်တစ်စုံဆိုတာတစ်ခေါက်ဝတ်ရတော့မှမတူဘူးအဲ့တော့အရင်အတွက်များလာလေသူကပြုတ်ပြင်ရတယ်အဲ့ညားသလောက်ကိုနောက်ကလည်းလိုက်ပြုတ်ပြင်ရတယ်ပေါ့နော်ဆိုတော့ပေါ်ဆိုတာ celebrity အားနာတဲ့အတွက်ဒီဝတ်ဆောင်တွေအကုန်လုံးလိုက်မာနေရပါတော့ဆိုမတူပါတော့ဘယ်ဝတ်ဆောင်တွေမှမတူဒီ costume ကပို့ပြီးတော့ပြန်မှန်းဆုံးပါတော့ဆိုပြန်မှန်းနေလုံနေတဲ့အချိန်တော့ငါနောက်နှစ်တော့မပါတော့ဘူးပြန်မှန်းလိုက်တာဆိုပြီးတော့စိတ်တော့ဖြစ်တော့ပေါ့အရင် pressure ပြီးတော့ပေါ့တော့ဆိုတော့ဒီဝတ်ဆောင်18ဆုံးလုံးရဲ့တောင်းဝါကိုတောင်းအဲပြဝတ်ဆောင်အားလုံး finish အားလုံးပြီးပြီးရိုက်ကူးရဲ့ဘယ်နေ့ fit တဲ့ဘယ်နေ့ဆိုဝတ်ဆောင်အပ်တဲ့နေ့ဆိုရှိတယ်အဲ့နေ့ကအရင် pressure ပြီးဆုံးပေါ့အဲ့မတိုင်ခင်မှာအဲဥပမာတလားရှိရှိတပတ်ရှိအဲ့တန် pressure အကုန်ပြီးနေပါတော့အဲဒါပေမဲ့လည်းဝတ်ဆောင်ပြီးသွားပြီးကို on air ပေါ်တက်လိုက်လွှင့်ပြီးဆိုတဲ့အချိန်မှာအဲ့ဒါကြီးအကုန်ပြောပြီးပျော်နေတစိမ့်စိမ့်ကြည့်နေရပါတော့ဆိုခလေးတွေကိုစားကိုလည်းပျော်တယ်သူတို့လည်းပျော်တယ်ဆိုတော့အဲ့ဒါတော့ဒါဒီဇိုင်နာတိုင်းရဲ့ fee ပေါ့နော်ဒါအကျန်းတွေကိုမေ့သွားပြီးပင်မန်းတွေမေ့သွားပြီးပေါ့နော်ဆိုတော့မင်္ဂလာပါရှင်မင်္ဂလာပါညီမမဒီ maxing က season 1ပေါ့နော် season 1တော့လည်းမပါဝင်ခဲ့တယ်ဒါပထမဆုံးစပြီးပါဝင်ခဲ့တဲ့အတွေ့အကြုံပေါ့နော်ဒါအဲ့အတွေ့အကြုံမှာကြတော့ဗာလဲဆိုတော့အခက်ခဲတွေအများကြီးရှိခဲ့တယ်ပထမဆုံးအတွေ့အကြုံဖြစ်တဲ့အတွက်ကိုယ်တော်အခက်ခဲရှိရောခလေးလည်းအခက်ခဲရှိခဲ့တယ်ဝတ်ဆောင်ပေါ်မှာအဲလိုအပ်ချက်တွေအားသာချက်တွေအားနည်းချက်တွေအဲ့ဒါလုံးအဲ့ဒါအကုန်လုံးသိခဲ့ရတယ်ပေါ့နော်ဆိုတော့အဲ့တုန်းကတော့အရန်ပင်ပန်းနေငါမလုံးနောက်နှစ်ဆိုမလုံးချင်တော့စိတ်အဲ့လိုလည်းဖြစ်ခဲ့တယ်ဒါပေမဲ့ဝါသနာတားမြောက်အဲစီဇန်2နဲ့ကြတော့အမောလာကန်းလှမ်းတဲ့အချိန်မှာအဲအမပါမဖြစ်မဲ့အဲအမဒီဝတ်ဆောင်နေအမပဲတောင်းယူနိုင်မဲ့ဆိုတော့အဲသူတို့ရဲ့အာကိုတဲ့စိတ်ရယ်ကိုကလည်းဒီဝါသနာမစွန့်လွတ်နိုင်တဲ့အတွက်အမအစီဇန်2ကြီးမှာထပ်ပြီးတော့ပါဖြစ်သွားတာပေါ့နော်အဲ့တော့အဆုံးထိပါဖြစ်သွားတာပေါ့နော်ซีซั่น2จ้ะတော့အမတို့နေနဲ့ပို့ပြီးတော့အားဆိုင်ရတယ်ပို့ပြီးတော့တိကျအောင်လုပ်မယ်ပြီးတော့နောက်တစ်ခါဝတ်ဆောင်တွေပို့လှအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပေါ့နော်အဲ့တော့အမတို့ဒီမှာအစည်းအဝေးထိုင်ပြကြတယ်ပေါ့နော်အဲ့ထိုင်တဲ့ချိန်မှာလည်းဘာလဲဆိုတော့ဒီဝတ်ဆောင်မှာအရင်ဆုံးကာလာတွေလည်းရွေးတယ်စကတ်မထွက်ခင်မှာခလေးတွေဒီလှုပ်ဖို့အတွက်မှာဒီဇိုင်းကိုအရင်ဆုံးအဲကော့စတူးမ်ရဲ့ကာရက်တာလေးတွေအရင်ရွေးရတာပေါ့နော်အဲ့ဆိုအဲ့ဒါကြတော့အမတို့ဒီမီဒီယာဘိုင်းနဲ့ဒီဟိုစကိုင်းနဲ့ဘက်ကပေါ့နော်သူတို့နဲ့ဒါတိုင်းမင်းပြီးတော့မှအမရဒီကာရိုက်တာလေးထွက်လာတယ်အဲ့ထွက်လာပြီဆိုတဲ့အချိန်မှာကာရိုက်တာကိုလည်းအမရ group ABC ပေါ့နော်ဆိုတော့သူ့ရဲ့ကာရိုက်တာလေးအတိုင်း group တွေခွဲလိုက်တယ်ခွဲလိုက်ပြီးတော့မှအဲ့ပုံမှာကာလာကိုမတော့ပြန်ရွေးတာပေါ့ကာလာတစ်ခုနဲ့တစ်ခုမှမထက်ရအောင်ပေါ့နော်ဆိုတော့အဲ့အချိန်မှာအားလုံးပေါ့ why me စဉ်းစားကြတာပေါ့အဲဟိုနေဥပမာအဇောင်းရှာသေးဆိုအဝါရောင်အပြောင်းမှုဆိုအဝါဖြစ်နေတဲ့အတွက်သူကလာဆုံးလုံးမယ်ချိုကလုံးမယ်အဲ့လိုမျိုးလေးအားလုံးတိုင်ပင်လိုက်ပြီးတော့ဒီဝတ်ဆောင်18ဆောင်လုံးကိုအလားဆုံးဖြစ်အောင်ဖန်တီးနိုင်ခဲ့ကြတယ်ပေါ့နော်အဲဒါသူတို့ဒီဟာကိုအစတည်းကဟို confirm ဖြစ်ပြီးသားပါဒါပေမဲ့အဲ့ပုံမှာမှအမကအဲကောင်းမဲ့ character လေးထပ်ပြောကြတယ်အမဒီဥပမာသူတို့ကစာကြောက်ရုပ်ကလေးဆိုလို့ရှိရင်ဒါလာမလားဆိုတဲ့အချိန်မှာအမစဉ်းစားသေးတယ်အမနေနဲ့လည်းအမကြိုက်ပြီဆိုတော့အမ confirm ပြန်ပေးတယ်ဆိုတော့ character အများကြီးပေါ့နော်သူတို့ကအမကိုသူတို့ကရွေးချယ်ခွင့်ပေးထားတယ်အမဒါထဲမှာမကောင်းတဲ့ character လေးတွေရှိလို့ရှင်အမပြောင်းပေးပါအဲ့တော့အမကလည်းဒီဟာလေးတော့ကြိုက်တယ်ဒီဝတ်ဆောင်လေးကြတော့ဘယ်လိုလုပ်မလဲအဲ့တော့သူတို့ဘက်ကလည်းဒါကောင်းမဲ့ဟာလေးပေါ့အဓိကကအမတို့ကဒီ program ထွက်လာရင်ကောင်းဖို့အဓိကဆိုတော့အဲ့အတွက်အမမှရှိတဲ့ဟိုအမဖြစ်ချင်းတဲ့ဟာပြီးတော့သူတို့ဖြစ်ချင်းတာပေါင်းဆက်ထားတဲ့အတွက်အခုစီစဉ်မှာအရန်လှနေလို့မှခံစားကိုရဲ့ရှင်မယင်လေးလာကျွန်တော်ကြောက်ရစမင်းပါမကာစားမရအေးမင်းပါမတဲ့ तू อ่ะသူ့ရဲ့အမကတော့ဒီဒုတိယအတွေ့အကြုံပေါ့နော်အတွေ့အကြုံအတွေ့အကြုံရဆိုလို့ရှိရင်ဟိုကိုစိတ်ကကိုပေါ့နော်ကိုကကြတော့မခက်ခဲတော့လို့ခံစားမိတယ်ဘာကြောင့်လဲဆိုတော့အဓိကကကြတော့ဒီ body ကိုဖျောက်ရတာအထဲမှာဝတ်ထားတဲ့ celebrity ကအဲဥပမာရရှိမယ်
အဲ body ပေးမယ်ဆိုအဲ့ဒါကို body ဖြောက်ရမယ်အဖြောက်တဲ့အတွက်သူတို့ size နဲ့မှပြောလိုက်တာပေါ့နော်တချို့ကျတော့အဲ designer ကအရက်ထွားနေအသားရေးသားကိုတိုင်းနဲ့ပဲလုပ်လိုက်အဲဒါကဘသူရဲ့ကိုတိုင်းနဲ့လုပ်လိုက်အဲ size တွေနဲ့ပေါ့နော်အဲတချို့ကကျတော့ body fit ဖြစ်နေပြီမဲ့တနေရာပေါ့ point လေးတစ်ခုမှာ body ကိုဖြောက်ထလိုက်အဲလက်တွေမှာဖောင်းထလိုက်တာရောအဲနောက်ကတင်မနေရာမှာကြီးထလိုက်တာအဲအဲ့ဒါမျိုးလေးလုပ်လိုက်လုပ်ရတာပဲဆိုတော့ဟိုကလေးတော့စိတ်ညစ်မှာပေါ့နော်ဒါသူတို့အဲ detail လုပ်ချင်တယ်ဒါပေမဲ့ကိုကကျတော့အဲ့အဲ့အတွက်ကိုတိတ်စိတ်မပူဘူးအဲ့တော့ပွားသွားတဲ့ဟာကို fitting ချတဲ့အချိန်မှာလိုအပ်ချက်ကိုပြင်လို့ရတယ်ပြီးတော့ body ဖြောက်ရတဲ့အတွက်ဝတ်စုံတွေအမြဲတမ်းကြီးရတယ်ပြီးတော့အရက်ကိုလည်းအဲထင်ထားတဲ့အထက်ပိုရှည်အောင်အတွက်အပေါ်ပိုင်းပေါ့ခေါင်းပိုင်းတွေပါညှင့်ရတာပေါ့နော်ဆိုတော့သူတို့ကြည့်လိုက်လို့ရှိရင်ဒီအရက်ကိုမှန်းခတ်တာဒါပေမဲ့ကိုဆိုရင်တော့မှန်းတတ်ပါတယ်ဘာလူတယောက်ရဲ့ဒီအချိုးအစားဆိုတာရှိရလေဆိုတော့အဲ့အတွက်ကိုဖနက်ကစအဲသူတို့ခေါင်းစခြေစဖနက်မှာလည်းညှင့်လိုက်တာရှိရအဲ့တော့ဘာဖြစ် host တွေကနည်းနည်းလေးမှန်းရတော့ခတ်သွားတာပေါ့နော်တောင်းတမလေးလားအသက်ကိုလားအသက်ပဲပြောရမယ်တက်ဘူးအမျိုးသားမင်းသားမညာရဘူးရှေ့အဲ့ဒါတော့မတို့ဒီဝတ်စုံစားပြီးတော့ချုပ်ထဲကွာဒါအထက်ကပေါ့နော်ဘာလို့ဆိုအထက်ကဘာလဲဒီ celebrity ကသူတို့ရဲ့ဒီဟိုပေါ့ပါ performance တွေနဲ့သူတို့လှုပ်ရမယ်သူတို့ရဲ့အချိန်ရွတ်တဲ့ပေါ့ power နဲ့အချိန်ရွတ်တဲ့ရှိတယ်အဲ့ဟာမှာသူတို့ဒီဝတ်စုံပေါ်မှာထန်ထားတဲ့တောင်းပေါ်ဆိုတာရှိတယ်လေအဲ့အချိန်မှာပင်ပန်းတာတစ်ခုရှိတယ်ဘလောက်ကြီးဝတ်စုံကိုပေါ့အောင်လုပ်လို့သူတို့မှဒီဝတ်စုံကိုအကုန်လုံးလုံအောင်ပိတ်ထားအတွက်သူတို့မှ pressure တော့ရှိတယ်အရန်ပင်ပန်းကြတယ်အရန်လည်းတနာဖို့ကောင်းတယ်ပေါ့နော်ဒါပေမဲ့ designer တွေကိုတခါတည်း meeting ထိုင်တဲ့ကပြောထားတယ်အတိတ်ကဒီမျက်နှာပေါ့မျက်နှာကသူတို့တချင်းဆိုရမယ် performance လုပ်ရမယ်ဒီဝတ်စုံတွေလုပ်ထားအတွက်အတိတ်ကဒီနှကောင်းကနေလွှတ်ရမယ်ပေါ့နော်အဲအဲ့ဒါကိုလေဝင်တွေထွက်ကောင်းအောင်ပြီးတော့နောက်တစ်ခါဒီမှာသူတို့မမြင်ရအောင်ပေါ့ဒီခေါင်းရဲ့ weight ကလည်းအရန်ကြီးနေလို့မရအောင်အဲ့တော့ကဒီဝတ်စုံပေါ့ဝတ်စုံရဲ့ခန္ဓာကိုယ်ပေါ်မှာလဲသူတို့တွေနဲ့ပေါ့ပါတယ်ဆိုပေမဲ့ body ဖြောက်ထားတဲ့အတွက်အထဲမှာဟိုဖော့လဲရှိမယ်တခြားကံကံတွေလည်းရှိမယ်အများကြီးပေါ့နော်အဲ့ဒါကြီးလှုပ်ထားတဲ့အတွက် celebrity ကဘယ်လောက်ကြီးစောက်ွက်တဲ့အချိန်မှာသူတို့ပေါ့ပါတယ်လို့ပြောပေမဲ့အဲဒီမှာပါဝင်တဲ့အချိန်ရဲ့အတွက်များနေသူတို့မှာအရန်ပင်ပန်းနေပေါ့နော်အဲ့အတွက်မတို့ဒီ designer team back ကဒီရိုက်ကူးရေးမှာမတို့က stand by တစ်ချိန်လုံးတခါကြတဲ့ဝတ်စုံအနောက်ကနေမပေးရတာရှိရခေါင်းဆိုလည်းမပေးရတာရှိရပေါ့နော်ဆိုတော့အဲ့လိုမျိုးထိကိုတာဝန်ယူပြီးလုပ်ပေးရတာပေါ့နော်ဆိုတော့အဲမတို့မှာဒီတစ်ခုပေါ့ကလေးတွေကိုပြောထားလဲဒီဝတ်စုံရဲ့ weight ကိုပါပြန်ချိန်ခိုင်းတာလေပေါ့ဆိုတော့ဒီ weight ကိုချိန်ပေးပါဒါမှသူတို့တွေရေရှည်လုံနိုင်မယ်ဖနက်ဆိုလို့ရှိရင်လည်းအဲဖနက်ဆိုရင်ဒူးတယ်မြင့်တယ်တောင်ဒါပဲမဲ့အဲ့ပုံမှာရှောက်လို့ကောင်းလားသူတို့တွေအဲ performance လုပ်လိုက်တဲ့ချိန်မှာချော်လဲမလားအဲအဲ့ဒါတွေပါအကုန်လုံးကြည့်ရတာပေါ့ဆိုတော့သူတို့မှာလက်လက်ဖွဲ့ရသေးတယ်လက်လက်အိမ်လက်လုံးရသေးတယ်ဒီခေါင်းရဲ့အောက်ပေါ့ဒီဝတ်စုံတွေကြားထဲမှာဟနေတဲ့နေရာရှိရဲအဲ့ဒါလေးဆိုလဲသူတို့မပေါအောင်ပြန်လုပ်ရတယ်နောက်ဆုံးပေါ့ခလေးတွေသူတို့ဝတ်စုံပြီးသွားပြီကိုယ့်စီကိုဘယ်နေ့နောက်ဆုံးပေါ့နော်တိတ်မှာအပ်ရမယ်ဆိုတဲ့အချိန်မှာအပ်ပြီးသွားတဲ့အချိန်မှာကိုကအဲ့ဒါကို finishing နောက်ဆုံးပြန်စစ်ရသေးအဲ့စစ်တဲ့အချိန်မှာမှလိုအပ်ချက်ပေါ့လိုအပ်ချက်ကလေးဒါလေးလိုတဲ့သားရေးဒါလေးလိုတဲ့သားရေးသူတို့ဖြစ်ချင်တဲ့ဟာအဓိကကဘာလဲဆိုတော့တကယ်ထွင်တာခလေးတွေလုပ်ရတယ်သူတို့ဆွဲတဲ့ sketch ကိုအမှကြည့်ရတယ်ပြီးတော့မှသူတို့ confirm လုပ်ပြီးသူတို့ချုပ်တဲ့ချိန်မှာသူတို့မှာလည်း pressure တွေအများကြီးရှိတယ်အဲ့ဒါတွေကိုကိုကလက်ခံပေးရတယ်သူတို့စိတ်ထဲမှာဖြစ်ချင်တဲ့ဟာသူတို့စိတ်ကူးယဉ်ထားတဲ့ဟာသူတို့လောက်ွက်သူတို့သိတယ်အဲ့ဒါလေးကိုကိုကလက်ခံပေးရပြီးတော့မှသားတို့ရေးဒါလေးတော့ပြင်လိုက်သားတို့ရေးဒီဟာလေးလုပ်တော့ခလေးတွေကတော်ရပါလဲဆိုတော့ကိုယ်စကားနားထောင်ပြီးတော့သူတို့လုပ်တဲ့ detail ကိုနှိမ့်တိုင်း messenger နဲ့ချိန်လုံးပို့နာအဲသားတော့ဒါလုပ်မယ်ချဲဒါလေးကြည့်ပေးပါအောင်ဆိုအဲ့မှာကိုကလိုက်ပြီးအချောတက်ပြရတာပေါ့နော်ဆိုတော့သူတို့အဲ့ဒါလက်ခံတယ်နောက်ပိုင်းကျသူတို့အဲကို့အဖြေကိုစောင့်နေကြတာပေါ့နော်ဆိုတော့ဟိုတော်ကြပါလေခလေးတွေသူတို့နာခံတတ်တာဒီကပြီးတော့နောက်တစ်ခါသူတို့ရဲ့စွမ်းရည်ပေါ့နော်သူတို့လုံနိုင်တဲ့စွမ်းရည်ရှိကြအဲကြောင့်ပထမစီဇန်1ကခလေးတွေဒီဘက်ကိုလည်းထပ်ခေါ်လာဆိုတော့သူတို့မှအတွေ့အကြုံရှိပြီးသွားပြီအဲဒီဘက်အတွေ့အကြုံနဲ့သူတို့ထပ်ပေါ့အဲ့တော့အထယ်တွေက perfect ဖြစ်လာကြတယ်ကို့အများကြီးပြောစရာမလိုဘူးပေါ့နော်သူတို့မှအကုန်လုံးတည်နေတယ်။သားတို့ဒါလုံးလိုက်မယ်။သားရေဒါလုံးလိုက်ဆိုလို့ရှိရင်သူတို့ကလုံးဝတည်တယ်။တခါကျသူတို့ကပြန်တစ်ချက်ဒါမျိုးပိုကောင်းမလားမသိဘူး။အေးလုံးလိုက်သားအဲ့ဒါပိုကောင်းတယ်ဆိုတော့ကိုကအကြဉာဉ်လေးလိုက်ပေးရတယ်။နောက်ဆုံး finishing ကိုလုပ်ရတယ်။နောက်ဆုံး celebrity နဲ့ကိုနဲ့အဲ fitting ချတဲ့ချိန်မှာကိုရဲ့တောင်းဖြစ်သွားတယ်။လိုအပ်ချက်ကိုကလေးတွေတိတ်မခိုင်းတော့ဘူး။အဲ့ကြကိုကနည်းနည်းပါးဖြစ်ပြန်တာကိုရဲ့ဒီ backup team နဲ့ပြန်လုပ်ပြီးတော့မှနောက်ဆုံးရိုက်ကူးရေးထိရောက်သွားတာပေါ့နော်။ဒါပေမဲ့ရိုက်ကူးရေးမှာကျတော့ stand by ကိုဝန်ထမ်းတွေပေါ့ဒီကိုဖွဲ့ထားတဲ့ team တစ်ခုရှိရဲ့အဲ့ဒါနဲ့ကွာတာပေါ့နော်။အရန်ကွာတာပေါ့နော်။အဲ Academy ဆိုတာဒီ celebrity တယောက်ကိုပွဲတက်ဖို့လှပအောင်စင်ပေးရတာတခုပေါ့နော်။ပြီးတော့
အမတို့ဒီ academy ဆိုတာတတ်မှတ်ချက်ရှိပြီးသားလေယဉ်ကျေးမှုနဲ့ညီရမယ်ဒါမြန်မာဝန်ဆောင်ဖြစ်ရမယ်နောက်ခါပေါ်ဝါရီပါမယ်ပေါ့ယနေ့ခေတ်ကြတော့နည်းနည်းစမ်းပြတဲ့ဒီဇိုင်းလေးနဲ့ဖြစ်လာအချိန်မှာဒီ celebrity တယောက်နဲ့ line မဲ့ဒီဇိုင်းကိုစဉ်းစားပြီးတော့ပြီးတော့ update ဖြစ်အောင်စဉ်းစားပြီးဆင်ပေးလိုက်ဆိုတော့လွတ်လွတ်လပ်လပ်နဲ့ဟိုနည်းဖန်တီးရတာတမျိုးပေါ့နော်အခုအမတို့ဒီ Max Singer ရဲ့ဝတ်ဆောင်အကြတော့ costume ပေါ့နော်သူအကြတော့ဘာကွာလဲဆိုတော့တခြား costume တွေအများကြီးပေါ့နော်ဥပမာ Miss Day နဲ့ပြိုင်နာတွေရှိတယ်အဲ့ဒါလည်းရှိတယ်အဲ့ဝတ်စုံတွေထက်ကိုပို့ပြီးတော့ပင်ပန်းပြီးတော့ပို့ပြီး pressure ပြီးတယ်ပြီးတော့လုံးဝလုံးရတဲ့လောက်ွက်တွေပို့များတယ်ဘာကြောင့်လဲဆိုတော့ဒါ show လျှောက်တာမဟုတ်ဘူးလို့ဒါ show လျှောက်တယ်ဆိုတော့ဒီဝတ်စုံ costume တစ်စုံချုပ်ပြီးပါရင် show တစ် round လျှောက်မယ်ဥပမာ3 round ဒါလောက်ထိပဲဆိုတော့အဲ့လျှောက်လိုက်တဲ့အတွက်ဒီဝတ်စုံကအဲ့ချိန်မှာလှပပြီးကြော့နေဖို့ပဲလိုတယ်အဲ့အခုဒီ mess singer မှာရှိတဲ့ costume တွေအကုန်လုံးအဲ့လိုမျိုးမဟုတ်ခိုင်ခန့်ရမယ်တတ်ရရမယ်ပြီးတော့ဟိုဒီဇိုင်းမင်းလည်းမှတ်ရမယ်ဒီဝတ်စုံနောက်ဆုံးအထိအကုန်လုံးပေါ့နော်ဒါ head to ဟိုနေတိုးအထိအကုန်လုံးက perfect ဖြစ်ရတာပေါ့နော်ဆိုတော့အဲ့အချိန်မှာသူတို့ရဲ့အချိန်အရင်အတွက်နဲ့လိုအပ်ချက်ကိုအကုန်လုံးနောက်ကလိုက်ပတ်ပို့နေရဟိုဥမာတလအထိဒီဝတ်စုံဝတ်အောင်မယ်ဆိုတဲ့အချိန်မှာအဲ့ round time မှာလိုက်ပြီးပြုတ်ပြင်နေရအဲ့ဆိုပထမဘယ်နှချိန်လောက်လောက်တချိန်နဲ့လုပ်တဲ့အထက်လေဘာလို့သူတို့အနေနဲ့ performance လုပ်မယ်ကမယ်ခုံမယ်ဟောပြီးပြန်နာမယ်ခဏပြန်ချွတ်ရတဲ့အချိန်ရှိတယ်။အဲ့ချိန်မှာဘာဖြစ်ဝတ်စုံတစုံဆိုတာတစ်ခါဝင်တော့မတူဘူးလေ။အဲ့တော့အရေအတွက်ညားလာလေသူကပြုတ်ပြင်ရတယ်။အဲ့ညားသလောက်ကိုနောက်ကလည်း live ပြုတ်ပြင်ရတယ်ပေါ့နော်။ဆိုတော့ပုံစံက celebrity အားနာတဲ့အတွက်ဒီဝတ်စုံတွေအကုန်လုံး live မှားနေရပေါ့နော်။ဆိုတော့မတူဘူးပေါ့နော်။ဘယ်ဝတ်စုံတွေမှမတူဒီ costume ကပို့ပြီးတော့ပင်ပန်းဆုံးပါနော်။ခံစားမှုကတော့အရန်ပင်ပန်းတော့ပေါ့နော်။ဆိုတော့ပင်ပန်းလေလုံးနေတဲ့အချိန်တော့ငါနောက်နှစ်တော့မပါတော့ဘူးပင်ပန်းလိုက်တာဆိုပြီးတော့စိတ်တော့ဖြစ်တာပေါ့အရန် pressure ပြီးတော့ပေါ့တော့ဆိုတော့ဒီဝတ်စုံ18စုံလုံးရဲ့တောင်းပါကိုတောင်းအဲပြဝတ်စုံအားလုံး finish အားလုံးပြီးပြီးရိုက်ကူးရဲ့ဘယ်နေ့ fit တဲ့ဘယ်နေ့ဆိုဝတ်စုံအပ်တဲ့နေ့ဆိုရှိတယ်အဲ့နေ့ကအရန် pressure ပြီးဆုံးပေါ့အဲ့မတိုင်ခင်မှာအဲဥပမာတလားရှိရှိတစ်ပတ်ရှိရှိအဲ့တန် pressure အကုန်ပြီးနေပါပေါ့နော်အဲ့ဒါပဲမဲ့လေဝတ်စုံပြီးသွားပြီကို on air ပေါ်တက်လိုက်လွှင့်ပြီးဆဲအချိန်မှာအဲ့ဒါကြီးကုန်ပြောပြီးပျော်နေတစိမ့်စိမ့်ကြည့်နေတာပေါ့เนาะဆိုခလေးတွေကိုစားကိုလည်းပျော်တယ်သူတို့လည်းပျော်တယ်ဆိုအဲ့ဒါတော့ဒါဒီဇိုင်နာရိုင်းရဲ့ feel ပေါ့เนาะဒါအကျန်တာတွေကုန်မေ့သွားပြီပင်မန်းတာတွေမေ့သွားပြီပေါ့เนาะဆို